လုံးမင်္ဂလာပါရှင်နင်းစီချနာမှာအတိတ်တပိုင်းပြန်လဲကြိုဆိုလိုက်ပါတယ်ခုတစ်ခါကျွန်မတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့အိမ်ထောင်ဖြစ်နေချီလူချီနေရရှိနိုင်တဲ့ကျမရဲ့အကျိုးကျေးဇူးစတဲ့ချက်ကိုပြောပြပေးတော့မှာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ချီလူချင်းလင်းဆက်ဆန့်ခြင်းကကာမဂုဏ်ခံစားဖို့အတွက်စိတ်ခံစားဖို့အတွက်တာမကခန္ဓာကိုယ်ကျမရဲ့အတွက်လည်းအကျိုးကျေးဇူးတွေပေးနိုင်ကြောင်းသူတည်တနာတွေအရာသိရပါတယ်ရှင်လင်းဆက်ဆန့်ခြင်းကလည်းရနိုင်တယ်ကျမရဲ့အကျိုးကျေးဇူးစတဲ့ချက်ရှိပါတယ်ဒါတွေကတော့နံပါတ်၁နှလုံးကျန်းမာရေးကိုအထောက်အကူပြုခြင်းကိုလစ်လှုပ်ရှားမှုလုပ်ခြင်းကနှလုံးကျန်းမာရေးအတွက်အကောင်းဆုံးတည်ပြီးဖြစ်မှာပါရှင်။လင်းဆက်ဆိုင်ခြင်းဟာလည်းကိုလစ်လှုပ်ရှားမှုလုပ်ခြင်းတစ်မျိုးပါပဲ။လီလာမှုတွေအရလင်းဆက်ဆာမှုပြုနေတဲ့အချိန်မှာနှလုံးခုန်မြန်လာပြီးခန္ဓာကိုယ်တွင်းကကယ်လိုရီဓာတ်တွေကို10မိနစ်ကို5ကယ်လိုရီနှုန်းနဲ့လောင်ကျန်းစေကြောင်းသိရပါတယ်ရှင်။သူတည်တနာတစ်ခုအရာတပတ်မှလက်ချင်းလင်းဆက်ဆာတဲ့သူတွေဟာတစ်လမှတစ်ချိန်ဒါမှမဟုတ်နှစ်လမှတစ်ချိန်လင်းဆက်ဆာတဲ့သူတွေထက်နှလုံးရောဂါဖြစ်ပွားနိုင်ခြင်းတဝက်ခန့်လျော့နေကြောင်းသိရပါတယ်ရှင်။နံပါတ်2အချက်ကတော့သွေးဖိအားကိုလျော့နေစေခြင်းသွေးဖိအားတနေပါကနှလုံးအတွက်မကောင်းသလိုပန်းတီပန်းညိုတာကြောက်ကထီးတာစသဖြင့်ဖြစ်နိုင်ပါတယ်ရှင်။လင်းဆက်ဆာခြင်းကခန္ဓာကိုယ်နေရာနဲ့သွေးထောက်ပံ့လဲပတ်မှုကိုအကောင်းစေပြီးသွေးဖိအားကိုလျော့နေစေပါတယ်ရှင်။နံပါတ်3အချက်ကတော့ကိုယ်ခန္ဓာကိုယ်မြင့်တက်စေနိုင်ပါတယ်။လေလာမှုတွေအရာတစ်ပတ်ကိုနှစ်ချိန်ချီလူချင်းဖြင့်ခန္ဓာကိုယ်မှာ IgA လို့ခေါ်တဲ့ပရိဇီဝပစ္စည်းတစ်မျိုးကိုမြန်လာစေနိုင်ကြောင်းသိရပါတယ်ရှင်။ဒီပရိဇီဝပစ္စည်းကကိုခအားစနစ်ရဲ့ဆွမ်းဆောင်ရည်ကိုမြင့်တင်တဲ့ပရိဇီဝပစ္စည်းဖြစ်ပြီးအလွယ်တကူဖျားနာခြင်းအေးမိခြင်းတွေမဖြစ်အောင်ကာကွယ်ပေးနိုင်ပါတယ်ရှင်။နံပါတ်4အချက်ကတော့ကြိုက်ခဲနာခြင်းမှုဝေဒနာကိုလျော့ပါသက်သာစေနိုင်ပါတယ်။လိင်ဆက်ဆာတဲ့အချိန်စိတ်ဆန္ဒအထွတ်ထက်ရောက်ပြီးပြီးမြောက်တဲ့အခါကိုခန္ဓာထဲမှာအောက်ဆီတိုဆင်နဲ့အန်ဒိုဖင်ဟော်မုန်းတွေကိုမြင့်မြတ်ထွက်စေပါတယ်ရှင်။ဒီဟော်မုန်းတွေမြင်းများထွက်လာခြင်းအပြင်ကောင်းခိုက်တာကိုလက်နာခြင်းခိုက်ခဲတာစတဲ့ဝေဒနာတွေကိုလျော့ပါသက်သာစေနိုင်ပါတယ်။နံပါတ်5အချက်ကတော့စိတ်ပီစီမှုတွေကိုလျော့ပါသက်သာစေနိုင်ပါတယ်။လင်းစိတ်ဆန္ဒအထွတ်ထွေရောက်ပြီးပြီးမြောက်တဲ့အခါထွက်လာတဲ့အောက်ဆီတိုဆင်နဲ့အန်ဒိုဖင်ဟော်မုန်းတွေကခိုက်ခဲနာခြင်းမှုတွေကိုလျော့ပါသက်သာစေရုံသာမကစိတ်ပီစီမှုတွေကိုပါလျော့ပါသက်သာစေနိုင်ပါတယ်။နံပါတ်6ချက်ကတော့နှိမ့်ချိတ်စွာအိပ်ပျော်စေနိုင်ပါတယ်။လိင်စိတ်ဆန္ဒအထွတ်ထွေရောက်ပြီးပြီးမြောက်တဲ့အခါအုံနောက်မှာရှိတဲ့တင်ဟော်မုန်းထွက်လာပါတယ်။ဒီဟော်မုန်းကစိတ်ကိုတက်တောက်တက်တာဖြစ်စေပြီးအိပ်ပျော်စေခြင်းကိုဖြစ်စေပါတယ်ရှင်။ဒါကြောင့်လိင်ဆက်ဆံပြီးတဲ့အခါမှာလူအများစုအနေနဲ့အိပ်ချင်လာတာဖြစ်ပါတယ်ရှင်။နံပါတ်9အချက်ကတော့တက်တန်းရှိစေနိုင်တယ်သူတည်တနာတွေအရာတပတ်ကိုနှစ်ချိန်လိင်ဆက်ဆာတဲ့သူတွေဟာတစ်လမှတစ်ချိန်ဒါမှမဟုတ်နှစ်လမှနှစ်ချိန်လောက်လိင်ဆက်ဆာတဲ့သူတွေထက်တက်တန်ပိုရှင်နိုင်ကြောင်းသိရပါတယ်ရှင်။ဒါကြောင့်လိင်ဆက်ဆာတဲ့အခါမှာထွက်လာတဲ့ဟော်မုန်းရဲ့အာနိသင်ကြောင့်ဖြစ်ပါတယ်ရှင်။နံပါတ်10အချက်ကတော့ကိုယ့်ကိုယ်ကိုယုံကြည်မှုတို့မြင့်စေပါတယ်။လေလာမှုတွေအရာကျင့်တတ်ဖွဲ့ရာချီးလူချင်းမျိုးမကြခဏရှိခြင်းကကိုယ်ကိုယ်ကိုယုံကြည်မှုကိုတိုးလာစေပြီးနေရထိုင်ရတာစိတ်ကြည်နံမှုကိုဖြစ်စေနိုင်ကြောင်းသိရပါတယ်ရှင်။နံပါတ်9အချက်ကတော့စေရကြခြင်းစိတ်ကြယောဂဖြစ်ပွားနိုင်ခြင်းကိုညှော့နေစေခြင်းကျင့်တ်ဖွဲ့ရာချီးလူချင်းမျိုးမကြခဏရှိခြင်းကမိမိကိုမိမိယုံကြည်မှုတိုးလာစေပြီးမိမိနေထိုင်ရတဲ့ဘဝကိုစိတ်ကြည်နံမှုဖြစ်စေတာကြောင့်စေရကြခြင်းစိတ်ကြယောဂဖြစ်နိုင်ခြင်းကိုညှော့နေစေပါတယ်ရှင်။နံပါတ်10အချက်ကတော့စီးကြိုက်ကင်ဆာဖြစ်ပွားနိုင်ခြင်းကိုလျော့နေစေပါတယ်ရှင်။အမေရိကန်ဆေးပညာအဖွဲ့တစ်ခုရဲ့သုတေသနတစ်ခုအရပုံမှန်ချီးရီလူတဲ့ဒလကို12ချိန်နဲ့အထက်လိင်ဆက်ဆံတဲ့အမျိုးသားတွေဟာစီးကြိုက်ကင်ဆာဖြစ်ပွားနိုင်ခြင်းလျော့နေကြောင်းသိရပါတယ်ရှင်။သုတ်လွတ်တဲ့အခါမှာလွတ်တဲ့သုတ်ရည်နဲ့အတူစီးကြိုက်ကင်ဆာဖြစ်ပွားခြင်းကိုအားပေးတဲ့ကင်ဆာအားပေးပစ္စည်းတွေပါသွားနိုင်လို့ဖြစ်မဲ့ဆိုပြီးသုတေသနပညာရှင်တွေကယူဆထားပါတယ်ရှင်။နံပါတ်7အချက်ကတော့အုံနောက်နဲ့အမှန်ညာနဲ့စွမ်းဆောင်ရည်ကိုတိုးလာစေနိုင်ပါတယ်ရှင်။လေးလာမှုတွေအရာခြေ
ชีลูชิฮะโอนาวเยอายุจ้าเซนียามาชีเรเซลีริโกมีอาพยาลาเซบีโอนาวเนมันยันติยูลีลามูริโกอาการศิลานันจังตียาบาเรเช่ดาริกาโรลิงเซซานเนคามายานายเนจามายาจูจิซูริบาเวเช่ดาบิเมลิงเซซานจิงานีจำไม่จะจูจีสุริยาผู้สุรากะมีมีเองทองเพเนศสัมผูลูบาร์เรสุรุรากะเปียวบาลัยซาบีด้วยยาอเมียวดาอเมียวดามีเนลินเซซันเนสโอเยโนลินเซซันจิงานีบีโบซีโบเอชไอวีโบกาลาตาโบซาร์เรลินเซซันยามาติเซนกูเซโยการิกูเซตามิโอคายานัยบาร์เรชันเองทองเดมโฮเบตามีซาบัวมาลินเซซันเลลินเซซันปีนาโกวินยามาด้วยบูบีเซโดกะเซปิซิมุพินียานัยบาร์เรชันดาจาวเองทางเต็มหกเบตมียี่สิบบัวมาเลนสัสมเมสโซเย่คุณน้องตงผู้มาไม่บานเนชันโอเคบ้านเชนคุณจะมาถึงสับปีตัวเร่เองทางเพนเนชีอีลูชินเนยาชินในเนจามายาจูจิซูเซตเจการอปฐมาเจกะนั่นลงเนจามายกูอัตอกูพิวเชนอากองสีบาร์เร่นั่นบันเนจเจการอเตพีอากูย้อนเนสีบาร์เช่นัมเบอร์ต้องอัจฉริยะกูข้างกูมีเด่นสีบาร์เร่นัมเบอร์ลีอัจฉริยะใครแค่นาจิมุ่ยหน้ากูย่อปาเตตัสในบาร์เร่เช่นนัมเบอร์ง่าอัจฉริยะสีพิซิมุ่ยกูย่อปาเตตัสในบาร์เร่นัมเบอร์เจ้าอัจฉริยะนี่ใช่สวาเอพิโอสีในบาร์เร่เช่นนัมเบอร์คนเอกาโรเตตันชีสีในบาร์เร่นัมเบอร์ชีอัจฉริยะกูกูกูยงจิมุดูเตสีบาร์เร่เช่นนัมเบอร์กูอัจฉริยะสีระจ่าจินสีจ่ายอกาพิบวานังจิกูยอเนเตตัสีบาร์เร่เช่นนัมเบอร์ตสีอัจฉริยะสีใจกินซาพิบวานังจิกูยอเนสีบาร์เร่นัมเบอร์สติกาโรองค์เอามันยันเนสวนสาวยิกูตูมยินลาสีในบาร์เร่เช่นโอเคบ้านเช่นนักขุจมาเต็นซับไปตัวเร่กูยังเองทองเพเนชีอยู่ลูเชนอาพิ้งยาชีในเนี่ยจำมาอีเอจูเจซูเซตเจกูปริตามยาเทกาเองทองเดมยาเนชิตูส่งเดมยาอาลงมาเลมูบัวมาตายาเปียวชุนเนกามาตุกะเป็นสายในจาบาซีลูสานาเปียวยินดีการในเวลีกงโชไลบาเรเช่นสำหรับปีรอเล่นไปสัญญาปีนี้ปีพุทธามยากูเตรียมไปอาพิโตมาพิโลจมาเอชแนลเลกู subscribe ในปีต่อปูเนวิดีโอเต็มในนั้นจะเจนตีนายเอาปีนากาโนติเบลเลกูเลยในปีตัวโบทับปีทางโซจิมาติเรชเช่นจิสุติมาเร่จมานินซีบา